ရားကရနေပြည်နယ်ထဲမှာတော့တိုက်ပွဲတွေဇက်တိုက်ဖြစ်နေပြီးစစ်ဘေးရှောင်တွေနေစင်းနဲ့အညာတိုးလာနေပါတယ်အသစ်တွေထက်တိုးလာသလိုအဟောင်းတွေလည်းနေရက်ကိုမပြတ်နိုင်ကြသေးပါဘူးဒီလိုမျိုးမပြတ်နိုင်ကြသေးတဲ့စစ်ဘေးရှောင်တွေဟာအခက်အခဲအမျိုးမျိုးနဲ့ဘေးလွတ်နိုင်မယ်လို့ယူဆရတဲ့နေရာတွေမှာစစ်ဘေးရှောင်နေကြပါတယ်အဲ့ဒီတဲကထိုင်းမြန်မာနယ်စပ်ဒေါ်နိုကူကရနီစစ်ဘေးရှောင်စခန်းမှာလူဦးရေ 9,000 ကျော်ရှိနေပြီးအခုဆိုရင်သူတို့တွေဟာရိတ်ခါပြက်လက်မှုတွေရှိနေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ဒီအခြေအနေတွေကိုတော့ဒီတစ်ပတ်ရဲ့ငြိမ်းချမ်းရေးအတွက် Federal အစီအစဉ်ကနေတင်ဆက်ပေးသွားပါမယ်ရှင်ကရားကရနီပြည်နယ်ကပြည်သူတွေဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်နယ်အတွင်းမှာဖြစ်ပေါ်နေတဲ့စစ်ကောင်စီတပ်နဲ့ကရနီတပ်မတော် KA KNDF PDF ပူးပေါင်းတပ်ဖွဲ့တို့အကြမ်းကတိုက်ပွဲတွေကြောင့်စစ်ဘေးရှောင်တွေဖြစ်ကုန်တာနှစ်နှစ်ကျော်ရှိလာပြီဖြစ်ပါတယ်နေ့စဉ်နဲ့အများဖြစ်ပွားနေတဲ့နှစ်ဖက်ကြားကစစ်ရေးပဋိပက္ခစစ်တပ်ရဲ့လက်နက်ကြီးအပြင်လေယာဉ်တွေကနေပစ်ခတ်တိုက်ခိုက်နေမှုတွေကြောင့်နေတိုင်းစစ်ဘေးရှောင်အသစ်တွေတိုးလာနေပါတယ်ခရီနီပီနယ်တဲမှာတော့အာနာသိမ့်ပြည်နောက်ပိုင်းလူဦးရေနှစ်သိန်းကျော်ကစစ်ဘေးရှောင်ဘဝကိုရောက်သွားကြပါတယ်အဲ့ဒီနှစ်သိန်းကျော်တဲ့ထိုင်းမြန်မာနယ်စပ်ကဒေါ်နူကူစစ်ဘေးရှောင်စခန်းကိုရောက်လာတဲ့စစ်ဘေးရှောင်9,000ကျော်လည်းပါဝင်ပါတယ်စစ်ဘေးရှောင်လူဦးရေတိုးများလာတာအလူရှင်တွေနေပါသွားတာတွေအပါအဝင်ထိုင်းအစိုးရကလည်းရိတ်ခါသေးယူနေတဲ့လမ်းကြောင်းတွေကိုပိတ်ထားလိုက်တဲ့အတွက်ရိတ်ခါပြက်လက်တာရိတ်ခါမလုံလောက်တာတွေနဲ့ကြုံတွေ့နေကြတာဖြစ်တယ်လို့ဒေါ်နိုကူစစ်ဘေးရှောင်စခန်းအုပ်ချုပ်ရေးကော်မတီကိုရောင်မူနော်မူစီကပြောပါတယ်ဒီနောက်ထမ17ခုနှစ်မှာကြတော့ကျမတို့လူဦးရေကများလာတဲ့အတွက်ကြောင့်မလို့ကျမတို့ကလာတဲ့လူလူအရေးတမိရလူမျိုးဆန်ထုံးလို့မရတော့ဘူးနော်လမ်းလည်းပိတ်ထားတော့ရိတ်ခါလာတာလည်းခက်ခဲတော့ဘူးနော်အာဒီရိတ်ခါလာတာကဒီရိတ်ခါကအရေးလူဦးရေပေါ်မကန့်ညီတော့ဘူးနော်လူရေလည်းများတယ်ရိတ်ခါလည်းလာတာတော့နည်းတယ်ရိတ်ခါတည်ယူတဲ့လမ်းကြောင်းတွေအပိတ်ခံလိုက်ရတဲ့အဓိကအကြောင်းရင်းကတော့နယ်စပ်တစ်လျှောက်မှာစစ်ရေးတင်းမာမှုတွေရှိနေတဲ့အတွက်ပိတ်လိုက်တာဖြစ်နိုင်တယ်လို့စစ်ဘေးရှောင်စခန်းတာဝန်ရှိသူတွေကပြောပါရယ်ရိတ်ခါတည်နေတဲ့လမ်းတွေကိုထိုင်းဘက်ကပိတ်လိုက်တာအပါအဝင်စစ်ဘေးရှောင်စခန်းထဲမှာရိတ်ခါမလုံလောက်တာနဲ့ရိတ်ခါပြက်လက်နေရတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးတော့ဒေါ်နုကူစစ်ဘေးရှောင်စခန်းအုပ်ချုပ်ရေးကော်မတီရုံးစီမံမှုခွန်ရော့ဘက်ကအခုလိုမျိုးပြောပါရယ်ဒီစီအသေးမှမှုကြောင့်လည်းဖြစ်တယ်ပြီးလို့ရှိရင်ဒီစီအသေးမှလို့ဟိုလမ်းပိတ်လိုက်တာရယ်ပြီးလို့ရှိရင်ကျွန်တော်တို့လူကြီးသူပါလာလို့ပဲရိတ်ခါလည်းအခက်အခဲရှိတယ်ပြီးလို့ရှိရင်ဒီအလူရှင်တွေနေပါလာတဲ့အတွက်ကြောင့်လည်းဟိုဖြစ်နိုင်တယ်အောင်တော့ဟုတ်ကဲ့ဆက်အနာသိမ့်ပြီးတဲ့နောက်ပိုင်းဂရီနီပြည်နယ်ထဲမှာတိုက်ပွဲတွေစတင်ဖြစ်ပွားခြင်းကဒေါ်နူကူစစ်ဘေးရှောင်စခန်းကိုထွက်ပြေးတိမ်းရှောင်လာတဲ့လူဦးရေက2000ကျော်ပဲရှိခဲ့ရကနေ2023ခုနှစ်ဒီနှစ်မှာတော့စစ်ဘေးရှောင်လူဦးရေ9000နီးပါးအထိရောက်ရှိလာတာဖြစ်တယ်လို့ပြောပါရယ်လူဦးရေများလာပြီးရိတ်ခါပြက်လက်မှုတွေရှိနေတဲ့အတွက်ကူညီထောက်ပံ့ပေးနေတဲ့အဖွဲ့အစည်းတွေဘက်ကလည်းတိထက်ပို့ပြီးတော့ကူညီပေးဖို့တောင်းဆိုထားတယ်လို့ထိုင်းဘက်ကနေလည်းရိတ်ခါတည်ယူနိုင်ဖို့လမ်းတွေဖွင့်ပေးဖို့တောင်းဆိုတယ်လို့ခွန်ရော့ဘက်ကဆက်ပြောပါရယ်ကျွန်တော်အနေကကြတော့သူတို့ကတော့ဒီထိုင်းအစိုးရတွေကိုကျွန်တော်တို့ကဒီစစ်ဆောင်အတွက်အောင်တော့လမ်းတွေဟိုဖွင့်ပေးဖို့ကျွန်တော်တို့ကဟိုဘယ်အချိန်နေဘယ်အချိန်ခါမှမဆိုကျွန်တော်တို့ကဟိုရိတ်ခါတွေကိုလွတ်လွတ်လပ်လပ်တည်ခွင့်အောင်တော့ပြီးတော့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုလွတ်လွတ်လပ်လပ်ဝင်လာစေချင်တယ်ဟုတ်ကဲ့အဲ့ဒါလေးတော့သူတို့ကူညီတောင်းချင်တယ်အောင်တော့ရိတ်ခါအခက်ခဲအပြင်မိုးကအိမ်သာခွက်ချက်ပြုတ်ဖို့အတွက်အိုးခွက်ပကံစတဲ့အသုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ဆိုကြပါတယ်ရိတ်ခါနဲ့တခြားအသုံးဆောင်ပစ္စည်းတွေကိုအကူအညီပေးဖို့တောင်းဆိုသလိုလူထုတွေကိုဥတီပြီးတော့တိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လုံရက်ကိုဟန်တာပေးဖို့ကိုလည်းနိုင်ငံတကာကိုတောင်းဆိုတယ်လို့ခွန်ရော့ဘက်ကပြောပါတယ်ကျွန်တော်အနေနဲ့ဒီစခန်းတစ်ခုလုံးတမကအောင်တော့ကျွန်တော်တို့မြန်မာပြည်တစ်ပြည်နဲ့အနေထားကိုကျွန်တော်တို့မြန်မာပြည်တစ်ပြည်လုံးမှာရှိတဲ့ဒီစစ်ဆောင်နေရတဲ့ပြည်သူတွေကိုအကူအညီတောင်းဆိုချင်တယ်သူတို့ကိုဒီနေရာတိုင်းမှာလူအတော့အောင်တော့စစ်ဆောင်တိုင်းမှာရွာတိုင်းမှာအခုအညီလေလူအပ်တယ်လူကျွန်တော်တို့ငင်းချားရေးမမြန်ရဖို့သူတို့ကိုအခုညတောင်းချင်တာကဒီစစ်ကောင်စီကိုပိတ်ပိတ်ဖို့အောင်တော့သူတို့ရဲ့လောက်ရတဲ့ကူဟန်တာပေးဖို့နိုင်ငံတကာကိုအခုညတောင်းချင်တယ်ပြီးလို့ရှိရင်ကျွန်တော်တို့အခုလူမျိုးဒုက္ခရောက်နေတဲ့စစ်ဆောင်တွေကိုအခုအညီတွေလူသားချင်းစာနာထောက်ထားမှုတွေကိုဒီထက်ပိုပေးဖို့ကျွန်တော်တို့တောင်းဆိုတယ်ဟုတ်ကဲ့
တော်နုကုစစ်ပေးဆောင်စခန်းကိုရောက်ရှိလာတဲ့စစ်ပေးဆောင်တွေကတော့ဂရီနီပြည်နယ်အတွင်းကဒီမော့ဆိုလွိုက်ကိုရှာရော်နဲ့ရှမ်းပြည်နယ်တောင်ပိုင်းကဒေသခံတွေဖြစ်ကြပါတယ်။သူတို့တွေဟာစစ်ကောင်စီတပ်ရဲ့ရွေချက်ရှိရှိလူတို့တွေနေတဲ့ရက်ွက်ရွာတွေတဲကိုလက်နက်ကြီးနဲ့ပြစ်ခတ်တာတွေအပြင်လေယာဉ်ကလည်းပုံကျဲတိုက်ခိုက်တာတွေကြောင့်ရွာတွေထဲမှာနေလို့မရတော့လို့နေရက်ကနေထွက်ပြေးတိမ
ဒီနေ့ဒီစကားတစ်ခုလုံးတမကအောင်တော့ကျွန်တော်တို့မြန်မာပြည်သူပြည်နဲ့အနေနဲ့ကကူညီပေးရဖွဲ့တွေအနေနဲ့ဒီထက်ပိုပြီးတော့ကူညီ၆ပံပေးဖို့နဲ့ထိုင်းနိုင်ငံကနေလည်းလူသားချင်းစာနာမှုအကူအညီတွေပေးနေတဲ့အဖွဲ့တွေကိုနေဆက်ဖြတ်ကျော်ခွင့်ပေးဖို့စစ်ဘေးရှောင်တွေနဲ့သူတို့ကိုကူညီပေးနေတဲ့အဖွဲ့တွေကတောင်းဆိုထားပါရ ဒေါ်နိုဂူဂရနီစစ်ဘေးရှောင်စခန်းမှာတော့ကျောင်းအဆောက်အအုံလုံလောက်မှုမရှိတဲ့အပြင်တခြားကျောင်းအသုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ကျောင်းတာဝန်ခံကပြောပါတယ်ဒေါ်နိုဂူဂရနီစစ်ဘေးရှောင်စခန်းထဲမှာကျောင်းအဆောက်အအုံအပြင်ကျောင်းသူကျောင်းသားတွေအတွက်ထိုင်ကုန်ဇက်ပွဲဖတ်စာအုပ်ပလာစာအုပ်ခဲတံဘောပံစတဲ့ကျောင်းအသုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ကျောင်းတာဝန်ခံခုပလဲတ
ဒီစာအုပ်ကကျောင်းစာအုပ်ပေါ့နော်တခြားဆိုတော့ကျွန်တော်ဒီရေတွေရေပေါ့နော်တော်တော်ကလေးအတွက်ဒီအိဒါတက်ဖို့အတွက်ရောဒီအိဒါလေးလည်းလိုတယ်ပေါ့နော်ဒီခူတွေရောပြင်ဆင်ရမှာကဒီစာအုပ်လည်းမလိုလောက်တယ်ပေါ့နော်ဟဲ့လားတော်တော်ဖတ်စာအုပ်ပဲဖြစ်ပေါ့နော် ထားပြီးကျောင်းအင်္ဂါအတွက်လည်းရေတန်ကြီးတွေလိုအပ်နေတယ်လို့ဆိုကြပါတယ်လက်ရှိစီးရေးနိုင်ငံရဲ့အခြေအနေတွေအပေါ်မူတည်ပြီးတော့ဖွင့်လှစ်နေရတဲ့ကျောင်းဖြစ်တာကြောင့်ခက်ခဲမှုများစွာရှိနေတယ်လို့ဒေါနုကူစစ်ပေးဆောင်စခန်အုပ်ချုပ်ရေးကော်မတီယုံစီမံရေးမှုခွန်ရော့ဘက်ကပြောပါတယ်ခက်ခဲတော့အများကြီးရှိနေတော့မယ်နော်ခက်ခဲရှိတယ်ဆိုတာကစီးရေးအခြေအနေကြောင့်ရပြီးလို့ရှိရင်ဒီမှာဟိ
ဒီ textbook တွေကစားပြီးလို့ရှိရင်ဒီဘာလာစရီကစားသူတို့မှလူအနေအောင်ခက်ခဲရှိနေဟုတ်ကဲ့ဒေါ်နုကုစစ်ပေးဆောင်စခန်းကိုစစ်ပေးတင်းဆောင်လာသူတွေထဲမှာတော့မိဘတွေပါမလာတဲ့ចောင်းတူចောင်းသားတွေလည်းရှိနေပြီးသူတို့တွေနေထိုင်ဖို့အတွက်ဘောရာဆောင်တို့အမှုတွေလည်းရှိနေတယ်လို့ဒေါ်နုကုစစ်ပေးဆောင်စခန်းចောင်းတာဝန်ခံကပြောပါတယ်ចောင်းတူចောင်းသားတွေအတွက်လိုအပ်နေတဲ့ចောင်းဘောရာဆောင်ကိုကူညီဆောက်လုပ်ပေးဖို့တောင်းဆိုတယ်လို့လည်းចောင်းတာဝန်ခံခူပလဲရဲကဆက်ပြောပါတယ်ဒီအကူအညီပေးနေတဲ့ဖွဲ့ရောတို့လာထောင်ပေးတော့ကောင်းတယ်ပေါ့နော်လာဒီဘော်ဒါဆောင်လာဖွဲ့ပေးတော့ကောင်းတယ်ပေါ့ဘာလို့လဲဆိုတော့တချို့တော့တကယ်အခက်ခဲရှိတယ်လို့ကျွန်တော်မြင်တယ်ပေါ့ဘာလို့လဲဆိုတော့တချို့ကတော့မိဘတကယ်မပါလာတဲ့လူတွေရှိတယ်လေတို့အတော်တော့ဦးလေးနဲ့နေတဲ့လူတွေရှိတယ်ပေါ့နော်တချို့အဲ့လိုမျိုးလက်ကနေတဲ့ခါကျတော့သူလည်းဝေငွေမရှိဘူးဆိုတော့တို့ကတွေ့တော့အခက်ခဲဖြစ်မှာပဲနော်စာကျက်တာပဲဖြစ်ဖြစ်တို့နေရာထိုင်စားတော့တာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတော့အခက်ခဲဖြစ်နေလို့ကျွန်တော်ပြီးခဲ့တဲ့2022ခုနှစ်ကဒေါ်နုကုစစ်ပေးဆောင်စခန်းမှာចောင်းသူចောင်းသားပေါင်း900ကျော်လောက်ပဲရှိခဲ့ရတာနဲ့အခုနှစ်မှာတော့ចောင်းသားဥယေ1000ကျော်ရှိလာတဲ့အတွက်လိုအပ်မှုတွေဟာအရင်နှစ်ကထက်ပိုပြီးတော့များလာတာဖြစ်တယ်လို့ဆိုကြပါတယ်။ခရနီပြည်နယ်ဒီမော့ဆိုမြို့နယ်ဒေါ်လရခုကျေးရွာကနေဒေါ်နုကုစစ်ပေးဆောင်စခန်းကိုတင်းဆောင်လာတဲ့ဒေါ်လလဝင်းကကလေးတွေရဲ့ចောင်းပညာရေးအတွက်စိုးရိမ်စရာမရှိပေမဲ့လိုအပ်မှုတွေတော့ရှိနေတယ်လို့ဆိုပါတယ်။ရွာထဲမှာရွာမှာနေတဲ့ဆက်ဆိုင်ပေါ့နော်သူတို့ပညာရေးကျောင်းတက်ရတယ်နော်ဒါပေမဲ့ကျောင်းမှာဆိုပေမဲ့ကျမတို့ဒီမှာလဲဘာလုံးမအကင်မရှိခါကြအခက်ခဲရှိတဲ့သူတို့အင်ဂျီတွေသူတို့ဖနက်ကစမနော်ငွေပေးနိုင်ဒေါ်နုကုစစ်ပေးဆောင်စခန်းအထက်တန်းကျောင်းမှာတော့သူငယ်တန်းကနေ10တန်းအထိကျောင်းသူကျောင်းသားဥယေ1900ကျော်ရှိနေပြီးကျောင်းကိုပြီးခဲ့တဲ့ဇွန်လ12ရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်ကျောင်းဖွင့်လိုက်ပြီးဖြစ်ပေမဲ့အစစအရေရာမှာလိုအပ်မှုတွေရှိနေတဲ့အတွက်ကုညီထောက်ပံ့ပေးဖို့ကိုလည်းတောင်းဆိုတယ်လို့ကျောင်းသားမိဘတွေနဲ့စစ်ဆောင်စခန်းတာဝန်ခံတွေကပြောကြပါတယ်။ Greenie စစ်ပေးဆောင်တွေအတွက်လိုအပ်ချက်တွေကိုပြောရမယ်ဆိုရင်တခြားပြည်နယ်နဲ့ကိုင်းဒေသကြီးတွေထဲကစစ်ပေးဆောင်တွေလိုပဲလိုအပ်ချက်တွေအများကြီးရှိနေပါတယ်။အခြေခံစာမျက်ရိပ်ခလိုအပ်ချက်စစ်ဆောင်ကလေးတွေရဲ့ပညာရေးကျန်းမာရေးအပြင်စိတ်ပိုင်းဆိုင်ရာပြည်လဲနှစ်သိမ့်ပေးရမယ့်အရေးကိစ္စတွေကအစအများကြီးလိုအပ်နေတာဖြစ်ပါတယ်စစ်ပေးဆောင်တွေထပ်ပြီးတိုးလာတိုင်းမှာတော့တော်လိုင်းရေးအင်အားစုတွေပဲဖြစ်ဖြစ်သူတို့ကိုကူညီပေးနေတဲ့အဖွဲ့အစည်းတွေအတွက်ပဲဖြစ်ဖြစ်အခက်အခဲတွေအပြင်တော်လိုင်းရေးကဏ္ဍမှာတုံ့ရမယ့်ငွေကြေးတချို့ကိုလည်းစစ်ပေးဆောင်တွေအတွက်တုံ့ရတာမျိုးတွေရှိနေပါတယ်
ဒီလိုအခြေအနေကတော့အခုမှကြုံရတဲ့ပြဿနာတစ်ခုမဟုတ်ပါဘူးဒီလိုကြုံပြီးတော်လိုင်းရေးကဏ္ဍမှာအာရော့နေအောင်စစ်တပ်ကလုပ်နေတာဟာလေစစ်အစိုးရခက်ဆက်ဆက်ကလို့ဆိုရမှာဖြစ်ပါတယ်တိုက်ပွဲတွေရပ်တန့်ပြီးစစ်ပေးဆောင်တွေအလုံးနေရက်ကိုပြန်နိုင်ဖို့မျှော်လင့်နေကြပေမဲ့ဒီအခြေအနေမျိုးမှာတော့ဘလို့မှနေရက်ကိုပြန်လို့ရအောင်မှာမဟုတ်ဘူးလို့ဆိုကြပါတယ်တိုက်ပွဲတွေဖြစ်ရတဲ့အဓိကအကြောင်းအရင်အမြင့်ကဘာလဲဘာလို့ပြည်တွင်းစစ်မီးအရှိကြဆုံးနိုင်ငံဖြစ်နေရတာလဲစစ်တပ်ကရောဘာလို့ခဏခဏအာဏာသိမ်းယူနေရတာလဲသိမ်းယူခွင့်ရနေတာလဲဒါတွေကိုမဖြေရှင်းပေးနိုင်ဘူးဆိုရင်ဒီနေရာမှာသိကြတာတခုကတော့ဖရပီတောင်စုကိုမတိဆောက်နိုင်သေးပဲတိုက်ပွဲတွေစစ်ရေးပဋိပက္ခတွေကြားမှာလူထုတွေကဆက်လက်ပြီးတော့စစ်ပေးရှောင်နေကြအောင်မှာဖြစ်ပါတယ်ရှင်